ဒါတော့ brew အလုံးဆောင်မြော်နေကြတယ် the less skin name ဖြစ်ပါတယ်ဒီထောင် the less skin name မှာတော့အရင် season နဲ့မတူဘဲနဲ့ပုံမိုက်တဲ့ဖိုင်ကိုအစ်တည်းအများကြီးပါတယ်ပြီးတော့ boss အစ်တည်းလည်းအများကြီးပါပြီ item အစ်တည်းလည်းအများကြီးပါပါတယ်ဆိုတော့ဒီ item တွေကိုအသုံးချပြီးတော့ကျော်ရီကိုစီဒီကျုံးပေါ်မှာ strike လုပ်သွားနိုင်လားပြီးတော့နောက်ဆုံး skin name နေဆောင်ပြီးတော့ချင်းချင်းတိုက်ခိုက်မယ်ပြီးရင် boss တွေနဲ့ချပြီးတော့နောက်ဆုံးချက်နဲ့ skin name အနိုင်ရရှိပါမယ်ဆိုတော့ဒါတော့ brew ရဲ့ကြည့်တယ်နေတယ် the less skin name episode 1ပဲဖြစ်ပါတယ်ကျွန်တော်အစမှာဆိုရင်တော့ကျွန်တော်ရွေးထားတဲ့ဒီဖိုင်ကိုဒီမှာစပွန်လာတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီဖိုင်ကိုမှာဆိုရင်ပြောမယ်ဆိုရင်တော့ထူးခြားတဲ့အရာတော့အများကြီးပေါ့နော်ပြောရဆိုဒီပထမဆုံးတော့ဒီ black ဆိုပြီးရ monster ကြီးပေါ့သူကကြီးတော့တာဘာမှမဟုတ်သူကရပေါ့နော်အနာသွားလိုက်အိုးမာကြီးသွေးတော့ကိုက်လာဩပြီးတော့နောက်တစ်ခုထူးရတာဒီဖိုင်ကိုကျွန်တော်အရင်ပြောရပါတော့အကြိုက်တယောက်ကလည်းမြေကြီးနဲ့တူတယ်နော်ဒါပေမဲ့ခွက်ကြက်မြေကြီးပေါ့ stone တွေပေါ့နော်အဲ့ဒါဒီဟောပေါ့နော်ဒီ client ကြောင့်ပေါ့နော်ဒီ client ရဲ့ကြောင့်ဒီဟာထည့်ထားတဲ့ဟာ optifine တဲ့ optifine ကြောင့်ဒီဟာဒီလိုအပြည့်ကြီးဖြစ်သွားပေါ့နော်မှန်တော့တယောက်မှာ stone ပြီးသူ့ပေါ်မှာပြည့်ကြီး layer တွေတိတ်လေးပဲရှိအောင်နော်အဲ့တော့ကျွန်တော်တို့ဒီမှာ sas spawn လာတော့တက်ကနီးနေနဲ့ခုတ်လေပြီးတော့ another two shot တူပါတွေးပြီးလဲဆိုတော့အဲ့တဲ့ကျွန်တော်ဝင်ထားတဲ့ auto ကြီးရယ်ပေါ့နော် wooden helmet yes အဲ့ဒီဟာလေးခွဲလိုက်ရင်သူ့ကနေပြီးတော့အာမလုပ်လို့ရတယ်ဒါကျွန်တော်နေဒီခွဲပြရမှာနော်ဘောလေးအဝီးပြီးဒီလေးကိုယူလိုက်ကိုရဲမှနောက်ခုတည်းအော်ဒါဘူးစ်တရန်ရစရောကျွန်တော်ဒီမှာဘာမှစမလုပ်ခင်ကျွန်တော်အရင်ဆုံးပြောချင်တာတော့ join channel တတိယ subscribe ပြည့်ပါပြီအဲ့တော့ subscribe လုပ်ပြီးတဲ့လူအားလုံးဒူးကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ဘာလုပ်မှလဲဆိုတော့ဒီမှာကြည့်ပါဘောနော်ဒူးတွေလည်းအများကြီးပဲဆော့နေပြီသူတို့ကသူဆော့နေကြပြီဘောနော်ကျွန်တော်ကိုယ်ပိုင်ကင်းနိုင်ဒီမှာတီထောင်ပဲတီထောင်ပြီးတော့နောက်ဆုံးအချိန်ကြာ boss တွေအများကြီးတတ်တတ်ကြပြီးဆိုမှတွေ့ခဲ့တဲ့ boss တွေဘောနော်အဲ့ boss တွေအများကြီးပဲတိုက်တတ်တတ်ပြီးနောက်ဆုံးကြရင်ကင်းနိုင်နောက်ဆုံးကြံခဲ့တဲ့ကင်းနိုင်အနိုင်ရရှိပါမှာဆိုတော့ကျွန်တော်ဒီမှာတယောက်ထဲလာဆိုတော့မဟုတ်ဘူးပေါ့နော်နောက်ထပ်လူတွေလည်းလာရင်လာမှာပေါ့နော်ခုကတော့ကျွန်တော်တယောက်ထဲပဲရှိသေးတယ်ဒီဘက်ကမှာဒီဘက်ကပြီးတော့နောက်တစ်ခုကဒါမြေကြီးပေါ်မှာလို့ထင်ရပေါ့နော်ကျွန်တော်ဒီ level ground level မှာလို့ထင်ရတယ်မဟုတ်ဘူးတောင်ပေါ်မှာပေါ့နော်အိုးတကယ်အမြင်မှအမြင်ရတောင်ရတောင်ထိပ်ပေါ်မှာဆိုတော့ဒီကနေ့ဆိုရင်ကျွန်တော်ကင်းနန်းဆောက်တာတကယ်သူများရတဲ့တာပေါ့နော်ဘာလို့လဲဆိုတော့သူများရအောင်မှာဆောက်တော့ကျွန်တော်ရှိလာတိုက်ရှင်အပေါ်ကြီးတက်လာမှာကျွန်တော်အပေါ်ကနေခြာရမှာဆိုတော့အရင်ဆုံးတော့ကျွန်တော်ကင်းနန်းနေပါမယ်မလို့ခင်အရင်ဆုံးကိုယ့်အကူတော့ဒီအကောင့်တွေတက်လို့တေးရပါတော့အဲ့တော့ကျွန်တော်တည်တည်နေနေခုတ်လိုက်မယ်ပြီးရင်ဖူးရမှာတက်လိုက်မယ်တန်းကျွန်တော်ရောဖူးရမှာရပါပြီပေါ့နော်အဲဒီမှာဘူတန်ဖူးရမှာကျွန်တော်တခါမှမြင်ဘူးပြီးတော့နောက်တစ်ခုကကျွန်တော်နောက်တစ်ခုတော့တွေ့ထားလဲဆိုတော့မဆိုတာယူတန်လက်နဲ့ခြာတာပေါ့နော်ဒါပေမဲ့လုံးဝအာမာတွေရပါတော့ဘာဖြစ်သွားလဲဆိုတော့တိုင်းတွေပဲကြောင်အောင်တော့ကြကြည့်လိုက်ကြပြင်မကြည့်ဒါဒါဒီအားစနေမလို့ပေါ့နော်လက်တီထိုးပြရရကွန်ဗတ်အစ်စ်ပေါ့နော်ဒါကွန်ဗတ်မော့အိုက်မော့ထဲထားတယ်တော်တော်ယူမိုင်ပါဒါနောက်ပိုင်းဆိုရင်အကောင့်တွေကိုတက်လိုက်ရအဲဟော့စတိုင်ဘူးတွေမော့တွေကိုတက်လိုက်သူတို့ရှိရနေပြီးတော့ဒီစပယ်မော့စကေးပေါ့နော်စကေးဘုတ်တွေရတယ်အဲ့ကနေပြီးတော့အဲစကေးတွေလမ်းပြီးတော့တစ်ဖြည်းနဲ့ခြာနေတဲ့တည်ပေါ့နော်အဲဆိုတော့ဒီမှာအခုတော့လက်တီပဲထိုးတဲ့တည်ပေါ့နော်ပစိန်တော့ကောင်းကောင်းမခုတ်တယ်ပဲ။အကျတခြားခုတ်ပြီးအချိန်ပြည့်နေတယ်။ဆိုတော့ကျွန်တော်တို့မှာဖူးရမှာရပါပြီပေါ့နော်။ဖူးရမှာရပါပြီဆိုတော့နောက်တစ်ပါလုံးရတယ်ဆိုတော့ပစ်ကက်စတော့မယ်ပစ်ကက်စလုံးမယ်။ပစ်ကက်လို့ဆိုတော့ဒီမှာကောင်းတာတခုကကျွန်တော်တို့ဘူးဝဲလည်းလည်းသွားပြီးကြောက်သွားလူရအောင်လို့။တရန်ကောင်းဆုံးရပါပြီ။ဆိုတော့ဒီကနေ့နည်းနည်းထပ်တူလိုက်မယ်။ဆိုတော့ကျွန်တော်တို့ဒီမှာဘူဒန်အာမာတော့ရှိတယ်ကျွန်တော်တို့ဒီစတုန်းအာမာကိုရှိမလားလို့ကျွန်တော်ချက်တော့ကြည့်လိုက်ချီတော့ရှောင်းကမှာတော့မရှိတော့ဘူးထင်တယ်။အာမရှိ။ဆိုတော့ကျွန်တော်ဒီရှိရတဲ့ဟာနဲ့ပစ်ကတ်လုပ်မယ်။ပစ်ကတ်တစ်ခုလုပ်မယ်။အားစတစ်ခုလုပ်မယ်။ရိုက်။ဆိုတော့ကျွန်တော်တို့ဒီမှာဒီသပိန်ရကျွန်တော်မမှီလို့ပေါ့နော်ပြီးမှပဲတက်ခုတ်အခုပဲတက်ခုတ်လိုက်ပါ။အဲတော့ပြီးမှပဲခုတ်တော့ကျွန်တော်ဒီမှာပစ်ကတ်ဒီပက်တက်လီနဲ့ကျွန်တော်ဒီမှာစတုန်းနဲ့ထပါတယ်။ဒီဘိုင်ကပြောတာပြောပါဘောနော်။ဒေလို့ကောင်းတယ်ဆိုရင်mod is born out တော်ရွေးနေဒီမောင်ဒီဖိုင်မမဟုတ်ပါဘူးဒီစာပါပါဘောနော်ဟိုလေမသိဘူးသိပြီးတော့သိပြီးအကောင့်လည်းမဆိုးဘူးဆိုတော့ရှားတဲ့အကောင့်လေးကိုပဲမွေးထားပြီးတော့အစာချွေးပါရအောင်အလိုမွေးပါပဲရအောင်ဘောနော်ပြီးတော့ကျွန်တော်တို့ဒီမှာဒါပေမဲ့ကောင်းတာဒီမျက်ပေနေခွဲလိုက်ရင်ဒီတည့်တိုင်းစီရရတယ်စီနေအစာရရတယ်ကျွန်တော်ဒီပြီးတော့ fillet တို့ပါတော့ရှားတွေ့ရရင်လည်းအမပစ္စည်းအများကြီးပဲရှိဆိုတော့သိတော့စိတ်ဝူကြရမလို့ပါဆိုတော့ကျွန်တော်ဒီမှာကာပစိုးလေးနဲ့မိုင်းလိုက်မယ်ဆိုတော့အခုကျွန်တော်မိုင်းလာတာကာပက်ဆွန်28တုံရအောင်ပါဘယ်တော့28တုံ29တုံ30 yes 30ရအောင်ပါ30ရအောင်ဆိုတော့အဲဒါဓာတ်တစ်ချောင်းလို့ကြည့်တယ်။တပိုင်းလည်းမသိ
fan club อ๋อ shade high ဖြစ်မှာပဲမလုပ်သေးပါဆိုတော့ကျွန်တော်ဒီမှာလို့တအားကြောင်းလေးလုပ်မယ်ပြီးတော့ကျွန်တော်တခုတွေ့လာတာဒီလိုလုပ်လို့ရတယ်အဲဒီလိုအမယောက်ကအားနဲ့ဒါတက်ကလေးပါလေးရှိအော်ဒီဒါလေးထားပါတော့လုံးနေကြထားပဲလို့တော့အဲတက်ပါရတယ်ဒီဒါပဲကောင်းတယ်ဆိုတော့ကျွန်တော်ဒါချောင်းရပြီပြီးအဲဆိုတော့ကျွန်တော်2အကုန်လုပ်လို့ထားပဲကောင်းမှာနော်2အကုန်လုပ်လိုက်မယ်yes ya wa jar ma da ya bi pk sia bi a sia bi sha wa ya bi ho ya bi ma da dai lu la so lu ya do ma lu da mai jar di a ma ne blau di khan nai shi bi da di kaung yu ba tin ne lo na kaung yi jar da kaung ne shi ya la sha wa mya yi be ni ya yo o o mya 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 a jar ma di da ne so ya combat bu lu ni da ma di o o bai de โอ้ไม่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 สรุปจังหวะลุเสียได้เต็มไม่ရှိသေးဘူးဆိုတော့ဒီမှာကျွန်တော် give give လေးလိုက်ရှာကြည့်အောင်เนาะအဲ့မှာကျွန်တော်ဒီနောက်ပိုင်းမှာ iron တွေပါတွေ့တွေ့အောင်လား iron တွေတွေ့အထိကျွန်တော် give လိုက်ရှာရှိမယ် one eternity later တော့တခြားလုံးလိုက်ရှာပါတော့ဒီမှာအစာတွေလည်းကုန်ပြီးတော့အာမိုင်းလည်းကုန်ပါမှလည်းမတွေ့ဘာကြီးမှမတွေ့အဲ့ဒါကျွန်တော်တတိယဟာမရတာကျွန်တော်နေတောင်းအောင်ပါလေအဲ့တော့ဘာကြီးမှလည်းရှိပါမလို့အဲ့တော့ကျွန်တော်ဒီတောင်းအောင်ကိုဆင်းပါရအောင်ဆင်းမယ်ဆိုတော့ကျွန်တော်အလိုက်ဒရိုက်ရှိတော့ပြုတ်မကြအောင်လေဒါမဲ့အလိုက်ဒရိုက်နည်းနည်းဆင်းတယ်ဗျအလိုက်ဒရိုက်တော့မဟုတ်တာရှိတယ်ဒီပါဒီဟာလေးစီးတဲ့ဟာလေး yes paraglider ဆိုလို့ဆိုအားဒီဟာဒီမှာလက်သား3ခု ballistic လေးလို့လည်းအားနဲ့လို့သူကအပေါ်ကနေပဲစီးချအောင်လုပ်ရတာပဲအပေါ်တော့ပြတ်တက်လို့မရဘူးဒါမဲ့အားကြီးဆောက်ပါကျွန်တော်လက်သားမရှိဘူးလေလက်သားမရှိမဲ့ကောင်းတဲ့တစ်ခုကအချက်ပြတ်မယ်အဲဒီရှိနေတော့တော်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 အားဒါပါအဲ့ဒီကံကောင်းရင်တော့ကျတော့ဒီရေတွေကိုခုံစင်လို့ရတယ်ပြီးဒီကနေပြီးတော့အိုးမနဲ့လျှောက်သွားဟိုလျှောက်သွားဒီလျှောက်သွားနည်းနည်းလိုက်ရှာကြည့်ပြီးတော့အစာရပိုင်းမှာရမှာပေါ့နော်အဲ့တော့ကျတော့ဒီအခုနည်းနည်းဆေးကြည့်အောင်အာကျောင်းဆိုင်ဒီဆေးမနော်ခုံချမယ်ဝီအိုး yes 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 အော်ဒီမှာတော့စပန်တော့ပါတော့အဲဆိုဒီအောင်မှာတော့ကျွန်တော်အစာရေစာပိုးမယ်လို့လည်းထင်တာပဲပြီးမှမယ်ကျွန်တော်ဒီအပေါ်ပြတ်တိုက်အောင်ဒီမှာဒီတောင်းရလောအမမက်ကြီးဆိုတော့ကျွန်တော်ကြာနေနေဒီစူးစမ်းလေးလာနေရှော့သွားကြည့်အော်ရှော့သွားမယ်ပြောရှိ yes okay နောက်ရဲ့မင်းတို့ရှာလေရောရောအာနည်းနည်းလက်နေစာရောရောနည်းလာရဲ့ရောเดี๋ยว yes จะมาสางอาวุธเราอย่างไรอ๋อโหชิมาตะเป็นนี่แหละชื่อเนี่ยพี่โอ้พี่ออมบ้านนี่จารย์อ่ะยังไม่ชื่อจารย์ดูเนี่ยอสาเนี่ยอสาพูดลงมีสูมาจารย์ดีเกฟจะเซ็นเลยอ่ะมั้ยพี่อันนี้ก็นี่ว่าจารย์อามาเรียอ่ะมั้ยทีมาสมมุติจะชูสูไดมอนด์อามาเรียอ่ะยะนี่อ่ะดีกองนี้อ่ะพังขาเลย yes yes จะมาพังออกตัวจะก็พังขาတော့ဆိုတော့ကျွန်တော်တရားမှာ give give မတွေ့အော်မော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 အာတူရလေ yes ဘောဘောင်းနေဘောင်းတေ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 းဘလို့ဝင်ကွာလာကတေးတေးတေးအာကျန်ကောင်းပါလေကျန်ကောင်းပါလေ yeah yeah ပါပြီဒါကျွန်တော်ဒီမှာကောင်းတာတစ်ခုကဒါဟာကောင်းမဟုတ်လေဟာကောင်းမဟုတ်ဆိုတော့သူကြိုက်သေးလို့ရပါတယ် yes အခုပြသွားလိုက်ပါတော့အဲကျွန်တော်အချိန်ချင်းသေပြီးတော့အောက်ဟိုရောက်လိုက်ပါတော့ရောက်လိုက်ဆိုတော့ကျွန်တော်ဒီမှာသေသွားရင်ဘယ်လိုလဲဆိုတော့လေအဲဒီအလောင်းပုံစံတွေပေါ့အားလုံးနေလိုက်ဒီသူရှာဖြစ်စီကိုပြေလို့ရတယ်အဲစီပဲတစ်ခုကပြောင်းသွားအောင်ပါလားလို့ပြောအထွတ်စွာလိုက်တယ်အားစီရယ်ဘင်းအမိုင်ဝက်အော်ရတော့ရှာတော့ဆရာကျွန်မခူးတွေပါတယ်မရှိအဲ့တည်းဆိုကြတယ်မှာ give အမြန်လိုက်ရှာမှာရမယ်မဟုတ်ရင်ကျွန်တော်ရမယ်ကြရင်ပို့ဆိုးရပါဆိုတော့ root ဒီဒီတည်းကဆိုမီတွေကိုတခြားမမြင်ဘူးလေအဲဆိုကြတော့ give လိုက်တယ်ဒါမဲ့ဒီမှာစာပိုင်းမှာလောက်လူတွေအများကြီးပဲဆိုတော့8.8ကျမှာပါညမှာတော့ကျမှာညော့အိုးမမမအားခွေးရဘူးခွေးရဆိုတယ်ကောင်သူကညဘက်ကျမှာလို့အုပ်စုလိုက်အော်နော်မဟုတ်ဘူးတိုးနေတာမျိုးအုပ်စုလိုက်တိုက်ကြပြီးပါဒီပါโอเคโอเคဘူးထီတော့ကျွန်တော်ဘာကေးမှမတွေ့သေးဘူးအာကျွန်တော်မေးစားပိုင်းတော့ရောက်လာတယ်
ဒီဝိစာမှာဆိုတော့ပူတော့ဘာမှရှိမှာမဟုတ်တော့ကျွန်တော်နည်းနည်းဆက်ရှာလိုက်ပါဦးနော်ကျွန်တော်တို့နည်းနည်းလေးထက်ရှာလိုက်တာပေါ့နော် yes finally နော်ဆိုတော့ကျွန်တော်တို့တော့ give ဒီမှာ give တကူပြင်းတပါ give တကူတွေ့ဒါပေမဲ့ဒီ desert ကတော့တဲရည်နဲ့အားလုံးဝင်သေးပါဘူးဆိုတော့အောက်မှာခိုးရင်တွေ့မှာဝင်မှာကောင်းမှန်ထင်တယ်ပေါ့ဆိုတော့ကျွန်တော်ကခေါ်မရှိတော့ဒီဟိုလိုလိုမျိုးလေးပြောင်းလိုက်လို့လိုမျိုးဆိုတော့ဒီတဲကိုရင်ဝင်မယ်ဟာ yes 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 yes, yes.โอ้โหจะหัวอะไรมะล่ะมอญูอ่ะหาดิมาเดี๋ยวๆๆจะนำไปเมย์โอ้คีฟครับโล่งอ่ะคัสตอมคีฟเนาะเจอเราที่มาโกดันดีไซน์ซวยได้เกสโหลปုံสันอยู่อ๋อมาเลยเนี่ยทีมาตรงหม่องเนี่ยอ๋อเจอเราขอโคโกมาต้องหน่อยอ่ะ yes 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 เจอเราที่มาคราฟติ้งดีเวลลงมั้ยฟรันท์ให้ลงมั้ยตั้วไปဆိုရင်ကျွန်တော်ဒီထဲကိုຢາດိထဲကြိုးကြည့်မယ်ရှော့အဲ့ဆိုရင်အားຢາດိဟာ ਨੇ ကျွန်တော်ဒီဟိုဟာ touch လုပ်လို့ရမှာထင်တယ်เนาะဒီຢາດိရှာကုန်းနေဆိုတော့ဒါလေးကြိုးပြီးဒီခဏဆောင်းလိုက်မယ်အော် yes yeah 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 ဆိုတော့ဒါလေးလုပ်လို့ရတာဆန်းကြည့်မယ်အော် yes ຢາດိຢາດိကျွန်တော်ခုထိမသိသေးတာလုပ်လို့ရမှာ okayဒါလေးကြိုက်ပါမယ်။အော် yes ဖလာဝါလာမကြည့်တယ်ဟာ။ဖတ်စကော။ gravel ပြုတ်ကြမှာနော်ကြော်အေးပြောရင်ဆိုရင်ဆိုတော့ကျွန်တော်ဒါလေးကိုတူးရလိုက်မယ်။ဆိုတော့ကျွန်တော်တဖြည်းဖြည်းနဲ့တော့တိုးတက်လိုက်ပါဆိုတော့ကျွန်တော်အပေါ်မှာလာနေမယ်ဆိုရင်တော့ဘာမှတော့ရှိမှာမို့။ကိုယ်လေးနဲ့နေရပြီ။အိုးအမြင့်တွေဟာဒီ give design တော်တော်ကြီးကြိုက်တယ်ဘယ်လုံးကတော့တိချောင်းလို့လားအေးအေးအေးခရီးပါခရီးပါခရီးပါအိုးတို့ကြောင့်ခဏပြောရတွေ့ရမလားဘယ်လုံးကတို့ကနောက်ဘက်မီယူကြောင့်ခဏ share လိုက်တယ်လုံးကလွှင့်မောအာအာခိုးရတာတွေ့တယ်ဘာလို့အာယုံမတွေ့တာလဲအာယုံလိုချင်တယ်အဲကျွန်တော်ခိုးပဲတွေ့တယ်ဗောနော်ပြီးတော့အပြင်ပြန်ရောက်လာဘယ်ညာရောက်လာလဲမသိဘူး။ငါဒီမှာလဲခိုးတွေခိုးတွေပဲရှိရဲကျွန်တော်တို့ဒီအိုင်ယွန်လေးနည်းနည်းလေးတော့မတွေ့အိုင်ယွန်လေးရရင်အဆင်ပြေ။ဆိုတော့ကျွန်တော်ပြီးခဏတဲတဲနေအောင်ဝင်ကြည့်အောင်။ဟုတ်တယ်ဟုတ်တယ်။တဲနေအောင်ဝင်ကြည့်မယ်။ဘူးဘာကောင်းလေးလေဘာကောင်းလေးလေငါမသိဘူးငါမသိဘူး။မသိဘူး။ဒီလိုက်ရောဗလားอ้าวบางนี่แหละโปรไอ้กองนี่ชอบเสียไอ้ปัดอาซีเนี่ยหมายว่าตะเกะถ้าเจอคุณน่ะဝင်ลาในเนี่ยแหละตู่ๆเว้ยล่ะตู่ๆตู่ๆเยดีบาชื่อถ้าแล้วเปล่าเจอคุณน่ะไอ้งูบลูเปลี่ยนก็ไม่ได้ค่ะไอ้น้องเปลี่ยนดีกว่าเจอดูว่าโลดแต่ PC อกงลงติชาครายพี่ก็มาไอ้งูเปลี่ยนอ่ะจ๋ามาไอ้มาเจอลุชาลุเปลี่ยนပြောမှဆိုကျွန်တော်အဲ့ခုနတောင်ပေါ်မှာအင်းတခြားဘာမှဟိုဟာ grind လို့မရဘူးနော်ဘာဖြစ်လို့လဲဆိုတော့အားမှမရှိတာကျွန်တော်ဒီအပြင်မှာ grind မယ် grind ပြီးကမှအားမှကျန်တဲ့သဘောမျိုးပဲအင်းသဘောမျိုးပဲသွားဆောင်ပါမယ်နော်ကျွန်တော်ခုနတွေ့ရတယ်ဒီ desert pyramid desert pyramid တော့ဒီ desert cave cave တွေ့ဩတပါလေဟောတာsmooth side oh iron all over iron yes finally haha ဟုတ်တာ one point system လို့ကျွန်တော်ဘာမှမသိရအဲ၄ခု၅ခု6 yes တော့အရင်6ခုရပါပြီ yes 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 အားဒီတော့ရှိသေးတာပဲစုံသေးကဒီ gift ရဝင်ရထွက်တာတော်တော်ခက်တာဒါ off hand မှာထားတာရပါဦးတကယ်တော့အသေးချာလောက်တာပဲဒီ watch generation ဟုတ်ပါတော့လေဒီမှာနဲ့ခိုးတွေပဲရှိတယ်။ညာခိုးတွေတိုင်းနဲ့ယူရလာမယ်။ဘာလို့ဆိုတော့ကျွန်တော်နောက်ပိုင်းကျခိုးရလဲလို့လာပဲ။ဆိုတော့ကျွန်တော်နည်းနည်းလေးလိုက်မှရတယ်။ဘာတွေရအောင်လဲဆိုတော့ခိုး38ခုပြင်တယ်ပါ။အိုင်ယွန်အော်လေးလို့ရ။ yes ။ဒါပေမဲ့ဒီလောက်ကတော့မလောက်သေးဘူးနော်။ကျွန်တော်အိုင်ယွန်အော်ကအများကြီးလို့ရ။အားပစ်ကတော့ပြသွားတယ်။ဆိုတော့ကျွန်တော်အပြင်ပြထွက်မယ်။ပြင်ရတယ်။အော်လေးခုနဲ့ဘာလို့ဝင်လဲဆိုတော့ကျွန်တော်ရေတော့ pickaxe ခုလုပ်မယ်။ပြီးရင် pickaxe နဲ့နောက်တစ်ခုက saw နဲ့ saw မလောက်
ตรงนี้ทุกคนทุกคนได้ถ่ายแล้วประมาณแบบนี้อ๋อบอกเปลี่ยนได้เหรอครับเนี่ยเยสเยสเยสอืมเยสเจอแล้วบอกเปลี่ยนเอาไว้บอกเปลี่ยนเอาไปสุดแล้วจะมาดีขนาดอ่าได้ป่ะตอนนี้ใช่ไหมโอเคเดี๋ยวผมเอาอ๋อชอบกูเอาเสียไปจนมาสุดแล้วเราฟรานี่จะกูโดนเปลี่ยนจนเราฟรานี่กูถ้าอ๋อแล้วเราเอาฟรานี่มีเราเนี่ยแต่ก็ไม่รู้ ยัสไรนั่นก็ได้หรอมาท้ารอเดี๋ยวคอลเลยในยูเดทเฮ้ยยัสอายุวันจุฬาจะเอาไว้อายัสจะมาอายุเนี่ยก่อนจุฬาวันนั้นชาวตรงนี้ใช้วิสุทธิ์จะรออย่างนี้โอ้ยัสจะรู้ว่ากงอะไรกันหรือไม่ปีเย็นเราจะตรงนู้นอาสตรงมาดูดูจะมาอาสกันมาติดจีสีเดียสว่าจะรู้ท่าท่าลงอะไรแล้วจะน้องไปยังไงเดี๋ยวตัว อีน้องไปมาไม่ใช่แล้วน้องไปพี่เราตัวปูนเจ้าเอาไหมเสียสตาร์ดิชอ่ะไอ้ปูเรื่องอะไรติดยังไงโอเคง่ายได้ยังเปลี่ยวจ้าอ่ะเปลี่ยวจ้าอ่ะจนนี่เลี้ยวหัวน้องไม่สุดที่เอ็งไปกูเล็บเปลี่ยนอะไรทำไปก่อนมาที่อ่ะเราแล้วมาดูอะไรในเลสจีเนี่ยเอ็งไปกูเปลี่ยนอะไรก่อนบอกด้วยสุดจนมาที่มาก็อามาเล่นติดชามไม่ใช่เดี๋ยวนี้พี่ว่าที่ยามาเสียก่อนเนี่ยจะรออยู่ยามาเสียไอ้ยัสเอ็งไม่เปลี่ยนอะไร ถ้าไม่เจอเอพีไม่ได้เลยว่าเดี๋ยวก็เอพีได้ด้วยสิบปีไว้โมบิลเลยไว้สระในสวิกิสอะไรอย่างไรสรุปจะดูดีนะมาเอเยสจะไปที่ไหนในตอนจีนจะรู้คุณรู้นะสรุปคีฟก็ของวันนั้นจังหวะจะเก็บคีฟโปคีฟจีจีวันนั้นสรุปคีฟจีจีที่คุณรู้เลยเอามาวางเจ้าที่อายุฟัวมาลงเอ๋อทำไมเนี่ยฮะอะไรเนี่ยฉันไม่ได้ดู โอ้โหโอ้ทำมันนักเกตอ๋ออาสุนีที่นักเกตในเรื่องจะรู้เปล่าไรทั้งหมดยังไม่ถึงโอ้ยเยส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 สั่งยิงสั่งยิงจนตอนนี้นักเกตดูยังไงโอ้ยจีจีมาเยอะหน่อยเชียวอะไรเหมาเดียวกันไอ้คนนั้นดูปองปองเลยอะไรมาไม่ใช่ไหมถึงอ่าสรุปจนนักเกตที่สั่งเชียว อ่าจะชอบตัวนี้เนี่ยแต่มันไม่ใช่กับเจ้าหนี้โอ้ได้ได้ดูพูดจริงก็เอามาดูเก็บปุ๊บเลยจะคุยด้วยกันอ่ะเราถ้าได้เก็บแบบใช่ไหมอ๋อได้แต่มันคุยดีสิเลยอ่าอายุเรนเนี่ยรู้แล้วปะรู้แล้วอายุไหมอู้เยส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 เ
ကြည့်။အိုးနေသားရမှာရေးလား။မဟုတ်ဘူး။ရှီးလို့ထားမှာရမှာ။ဟုတ်တယ်ဗျ။ရပါတယ်။ကျရဟာကောင်းမတော့ပြန်ပြီးစပေါ်လိုက်။အဲဆိုတော့ကျရဒုတိယကြိမ်။ချက်ပြီးတော့ကြိုးစားအောင်ပဲဗောနော်။ဆိုတော့ကျွန်တော်ကတင်သွားတဲ့နေရာကိုပြန်ရှာမတွေ့တဲ့ပြင်ကိုပေါ်တော့အခုထပ်တည်သွားပြီဗောနော်။သွားလည်းမရှာတော့ပါဘူး။အစားပြန်ဆော့တော့ညာလည်းမှောင်လေးဆိုတော့အေးလား။yes တော့ဘိုးလေးလာပြီဘိုးလေးလာပြီဆိုတော့အဲဘာမှလည်းလုပ်စရာမရှိသေးဘူးသစ္စာခုတ်ပြန်ခုတ်အော်အဲ့အကောင်လေးရကွာဝါရိုဒီကောင်နဲ့ဘယ်လိုလုပ်အောင်မလဲနောက်ကတက်မဲ့တော့ခေါဆိုတော့ကျွန်တော်ဒီနာကနည်းနည်းလေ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 းအိုနာအကောင်လေးရှိတော့တပည့်လေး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 ဒီနာမှာတော့ခုတ်အိုးပုံကမိုက်တယ်ကငါပါလေးလည်းမသိနိုင်မရှိတော့Oh, rainbow. Oh, yeah, it's my name. So, I'm going to take a look at the town. I'm going to take a look at the town. I'm going to take a look at the town. Yes, I'm going to take a look at the town. I'm going to take a look at the town. Yes, I'm going to take a look at the town. I'm going to take a look at the town. I'm going to take a look at the town. So, I'm going to take a look at the town. And I'm going to take a look at the town.အဲတော့ဒီပုံမှာမနေကျင်တော့ပြကြအောက်ဘဲခုံစင်းတော့ဟိုးဒီမချမ်းနေမိုက်အဲကျွန်တော်ရေရှိရနေအောင်ခုံစင်းပါရအော်ပြီးတော့ကျွန်တော်ဒီဘက်ကိုလည်းယူရမယ်เนาะအဲ့ဒါမှာကျွန်တော်ဒီတေသွားရင်နောက်တစ်ခါတေသွားရင်ဒီပုံမှာလာစပွန်းတော့ yes တော့ဒီကောင်လေးကတဖြည်းဖြည်းနဲ့အများနဲ့နေရာပြောင်းနေရခုနကတော့ဒီနာမမရှိဘူးเนาะဟုတ်တယ် yes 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 ကျွန်တော်ဒီအောက်ခုံစင်းပြောတာပြောဒီဘဝနေခုံစင်းရတယ်တကယ်မိုက်တယ်ဗောနော်ဘယ်လိုမှမသိလောအမြင်ရတယ်ကြည့်ပြီးစင်းရ Okay we yes
So I jump be here to call to the channel, so I jump to the channel. Ah, do a channel door. I'm going to let you know, pay my dog in the Amari yellow, or I'm a moe, the Tata yard at the Amari yellow. So you don't ask the cool me, be pick up. Yes, yeah, I knock a willow down. Maybe so in what did I take on a man, dear. ပြီးပြီဆိုရင်ကျွန်တော်ကဟိုတစ်6တုံးရပြီဒီမှာကြီးရတုံးလေးပေါင်ရပါလို့လို့ရလဲဆိုတော့အဲဟဲမဲ့ဟဲမဲ့ရတော့လဲမဲ့ဟဲမဲ့ရတော့လဲပြီးပါမယ်ကျွန်တော်ချက်ပလေးလို့တော့ဟဲမဲ့ကလေးတစ်ခုနဲ့ကျွန်တော်ခီးစားအော်တပါဝတ်တယ်ရှိတယ်နေဆေးပြီးတော့ကျွန်တော်အစာတော့တိတ်ပြီးတော့ဒီအောက်ဖက်ရအောင်ဆေးပူကြမလို့တော့ဟာအကောင်လေးမော့ဒစ်မော့လေရောအော်တူရည်လည်းရှိတယ် yes ကျွန်တော်လိုအပ်တဲ့လောက်အစာလေးတွေနည်းနည်းရပြီဆိုတော့ကျွန်တော်ဒီတောထဲကိုဝင်ကြည့်အောင်ဒီမှာကျွန်တော်မှုတွေလည်းရှိရပြီမိုက်တယ်ပြီးတော့ဒီမှာကြည့်ရအောင်လို့တပင်တသိလေးတွေထည့်ပေးထားတယ်တော်တော်မိုက်တယ်အဲ့လိုအကြီးမှုတ်လေးအဲ့လိုဒီတပင်ပစ္စည်းလေးတွေပေါက်နေရပုံစံမျိုးဟိုဝတ်ဒီမှာအများကြီးပဲဝါကျွန်တော်မော့ဒီတိတ်မစမုန်းထင်တာကျွန်တော်တောင်းသွားပဲမစမုန်းတာဒီကားဒီမှာစမုန်းနေအဲဆို
ไหมสรุปจอมาคือกับไปส่วนนั้นสั้นตรงนั้นยาวไว้บนนั้นสั้นตรงยาวไว้สรุปที่อายุทุเรียนได้บีอ่ะมั่วที่กูเดินทุเรียนได้บีอ่ะจะรู้สตรองทุเรียนพี่เปล่าสรุปจอมาที่ทุตรงมีแบบยันดูได้บีอ่ะที่ปูเรียนเอาที่ yes friend ได้เลยไหมยาบีส่วนจอมาที่อายุนี่คู่ได้ตัดจูเอสพี่อ่ะส่วนว่ามูร้องอยู่อะไรวันนั้นมูร้องอะไรเหมือนกันแล้วว่าตีนี่อ่ะเมย์วินเนี่ยไม่ไม่จอมไม่สรุปจอมาOh, I'm not sure. Oh, what am I doing now? Oh, test steady. What? Oh, test steady. Why am I doing it? I'm not decoration. I'm not doing it alone. I'm not doing it. So, cool in here. Oh, Tesla. Oh my god, I'm not steady. I'm not steady. I'm not steady. So, Jonas. Oh, nga xia. Nga xia la ka nemu jote yon jote yon jote yon ai wa. Bro, di nga ji ri nga wa la ka yin. Ma yes mo le mi. Ma me na yang nga kai de nga. La ka na. Oh, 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 tu de cha, tu de cha, tu de cha. Okay, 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 okay. Meow, meow, meow. Di ya, pyo ai di de ma akon na ya an ye shi. So jo ma a yon su su wa ma de dong ya 17 thong ya la yo 17 thong so da ma so to to mya mya ya. Aro di ya o friendly de the me. Chu lai me.Yes, being that they go to be ready. Sorry. One eternity later. So, I'm going to ask. I'm going to ask you why. So, I'm going to ask you why. So, I'm going to ask you why. I'm going to ask you why. Yes, I'm going to ask you why. I'm going to ask you why. So, I'm going to ask you why. I'm going to ask you why. I'm going to ask you why.不然现在没事了，不然看啦。然后叫他对吧？吃不了的苦了没？比方说，耶，找别家了没？呀，也是我说叫嘛，提 stone two 的呀 ，iron two 呢？提差了，代表光路叫谁在听呢？我那阿妈的打的。然后叫他来做外事了，他来看没？提好多叫他没得养老，没那不他妈的好多了，叫他哎苦的嘛，我他妈的 iron 的嘛，这个咩呀嘛咩呀的，那边阿老叫下没得了的，他来做呢。ไอ้ยาดิไอ้ยาดิพี่ตัวอะไรไหม yes ยังดีมาชวนตัวเลยโอ้จะขี้สักจี้อ่ะจะดีเทลวิ่งอาซาบ้าไปน้ำกันเลยจะสเกลันไล่ไปแต่ตีว่าตีว่าไม่ยังจะรู้จะคุยเรื่องไม่ว่าเราเนาะจะชี้เรื่องว่าอย่างไม่มองเห็นตีว่าตีว่าอะไรแบบเซมันพี่ส่วนจะรู้ว่าดารีเนี่ยจะเนี่ยดารีเนี่ยจะชี้เรื่องอย่างมันจะ yes จะตัวอ่ะไอ้ยังไอ้เนี่ยส่วนเนี่ยกักไว้ยาวมองเนาะคนนั้นเราจะมันแนบีได้จะที่เก็บที่เก็บจะเราเก็บไปคุยได้ด้วยที่เก็บจะมาตุ้งแจงเงี้ยที่บ้านน้ำเยอะๆที่บ้านเราเนาะลาไปแล้วเนาะยังต้องจอดรถที่ปูรังนี่เนี่ยเพียงไหนดูมั้ยยัยเอาไปยาวเลยนี่ที่เส้นว่าอะไรก็อ๋อมาคุยเลยสิเดี๋ยวเดี๋ยวจะเอาคลิปดีในเนสเซจอ่ะโอ้ yes bro ไอออนี่ yes ไอออนี่ทาเวลีทาเวลี
Yo. ဆိုတော့ကျွန်တော်ဒီမှာအားရနေကုန်တယ်ဗျာနောက်တစ်ဆက်တလုံးထည့်ရပါမယ်နော်ဆက်တလုံးဆိုတော့ဒီ lag game နဲ့ boost နဲ့အတွက်လောက်ပြီးချင်တယ်ဟုတ်တယ်လောက်ပြီလောက်ပြီးဆိုတော့ထချိုမယ် yes ကျွန်တော်တော်တော်အဆင်ပြေသွားပြီနော်ပထမတော့ဆိုရင်လောက်ပထမတစ်ခေါက်တီကိုကျွန်တော်ဓာတ်ကိုပို့ပြီးအဆင်ပြေသွားဆိုတော့ဒါတော့ထည့်မယ်ဒီမှာတော့ထည့်မယ်အဲ yes ကျွန်တော်ဒီမှာအကုန်လုံးလဲဂျိုးသွားပြီဒီမှာ5ခုဒီမှာ6ခု17တုံးပြီးတော့ဒီမှာကျွန်တော်ခိုးလေးလေးထားပါလာတော့24ခုတောင်ထည့်ရအောင်အတန်နေဘာောင်းနေอ๋อหลานว่ะเว้ยลิ้นโลอยู่อ๋ออตันเนี่ยตะแกเจ้าบ่วงสรุปเราจะมาคราฟติ้งเดเวลเลตะคูชะมั้ยพี่เองลักกิ้งตะคูพี่เองปูตะคูเยสเจออามาเนตะพี่เนี่ยยาไลเยสๆๆๆสรุปเราจะดิกิฟต์เทมาเนเน่ชอบพี่แล้วสะตั้วจีอ๋อเยสเราดิรีสปอนก็เราทําไปถ่าไล่มั้ยเนาะบาบิแล้วสรุปเนเน่ตีมาจอกอ่ะดิเดี๋ยวเราอามาได้ชื่อมั้ยဆိုတော့ကျွန်တော်ဒီ cave ကဆုံးသွားတယ်ဗောနော်ကျွန်တော်ကနောက်ဆုံးလျှောက်သွားတာဒီနေရာတစ်ဖက်ပြန်လဲလာဆိုတော့ဒီ cave ကတော့မှပဲဆုံးတယ်ဆိုတော့ကျွန်တော်ဒါလေးခွလိုက်မယ်ပြီးတော့အားယူအဆိုးမှကျွန်တော်တို့10တုံးပဲထက်ရလာဗောနော်ဒါပေမဲ့မဆိုးပါဘူးဆိုတော့ကျွန်တော်ဒီ cave ထည့်ရနေထွက်မယ်ကျွန်တော်ဒီမှာလုံအောင် safe play ဗောနော်လုံအောင်ဖြည်းဖြည်းချင်းပဲဆုံးသွားရမယ်မဟုတ်ရင်လုံအောင်အရင် rush ပြီးအရင်တတ်သွားရင်သိသွားရင်လုံအောင်အစားနဲ့ပြန်ဆုံးအောင်ဟုတ်လို့တိတ်ပြီးအဆင်မပြေဘူးဗျာဆိုတော့ဒီဟာကလည်းအရင်နဲ့ခတ်တယ်ဗျာလုံအောင်လွယ်လွယ်ကူဆော့လို့မရဘူးဘယ်လိုကြီးလဲအော်အရေးတဲ့ sweat ရလာပြီโอเคโอเคโยโยโย yes ฮ่าๆไหนวะ you know the despite ได้ลงมาไหนจ๊ะสรุปจ๊ะที่ไปเอาเนี่ยมาเนี่ยเลยสับตัวอ่ะจ๊ะรู้ทีมาชอบตัวนี้แล้วแต่อายุนี่แทบตุยไป yes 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 จ๊ะรู้ที่ตลอดกันกองเลยวะเนาะคนละรอบอ่ะจ๊ะประมาณเข้าตัวแล้วเดี๋ยวลงอ่ะแคนเซิลไปหามาเลยไม่ตุยโอ้นอกจากอายุนี่โอ้ yes yes ทำอ๋อแล้วพนันตรงนั้นอยู่แล้วดิสรุปคือจะเราอายุสูงกว่าตรง20เรายาวไว้ yes จะเราอายุฟูมาเลยยาวอีก2ส่งเลยยาวไปทีเราสุดแต่ไม่จะไม่รู้ดอกไม่รู้ดิอ๋อไอ้บ้านเนี่ยเนี่ยราคาชื่อได้มั้ยโอ้สเกตเตอร์สเกตเตอร์ดีเอ้ครีปเอาเว้ยเราบลูวันนี้ว่างอ่ะคุณว่าเรารีโซมีอะไรรีโซมีอะไรเยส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 มาดูเปล่าเนาะที่กองเนี้ยโนบะตรงว่าไม่ใช่ขนาดเบบี้โอ้โอ้สเกลเลตันตั้มลายเยส thank you อ่ะไหนนะเจ๊เยสฮะจังนะเดี๋ยวเราจะย้ายละลงอ่ะนอกไม่มีไอ้ที่กองซะแล้วโหลเว้ยชื่อหนองโตละดิเยสยายจ๊าวเสี่ยงโหลนะอเปงกองอี้ thank you อ่ะ thank you อ่ะสรุปเราจะดีตะละสกินเนี่ยอ่ะครับสรุปเราจะดีตะละสกินเนี่ยเอประถมตัวอีพิโซดก็တော့ทีละเว้ยปะเนาะเราจะเราจะมา iron food มาได้ยาวอ่ะเรามันดี iron food มาซอซี่ยามาปะเนาะเราจะมาค้างหน้าเตะโหมันตะเกเรขับมาได้ที่มาซออ่ะสรุปอะยังบรูตะละสแตนโหมาเราจะมาป่าวปะเนาะだめไอ้ตรงอ่ะแต่จอเซตนี่ด่าปูขัดแม้รู้ทีนะวันนั้นมาโมเดลเนี่ยอายด้วยแล้วจอจ๋าโอ้ Iron Fu มาที่ยาวลงได้เลยสรุปดีเอพิโซดก็แล้วเท่าส่วนลงรอบไปแล้วเท่าไหร่สรุปดีวิวอ่ะตัดเว้ยรอบวิวจะมาเปลี่ยนด้วยยายบ๊ายบาย